ဒီမေကွန်ဒီမေကွန်ကကျောင်းဝင်းတဲ့ဖဏ္ဍသီးတဲ့ကိစ္စနဲ့ပတ်သက်ပြီးအပြစ်ဖြစ်လားမဖြစ်ဘူးလားလို့မေးတဲ့မေကွန်ဖြစ်ပါတယ်ကျောင်းဝင်းထဲမှာဖဏ္ဍသီးတဲ့ကိစ္စနဲ့ပတ်သက်ပြီးအပြစ်မဖြစ်ဘူးဆိုတဲ့ဝါဒကတဝါဒအပြစ်ဖြစ်တယ်ဆိုတဲ့ဝါဒကတဝါဒနှစ်ဝါဒရှိပါတယ်အပြစ်မဖြစ်ဘူးဆိုတဲ့ဝါဒကိုရွှေကျင်သာသနာပိုင်ဆရာတော်တွေကလက်ခံကျင့်သုံးပါတယ်အပြစ်ဖြစ်တယ်ဆိုတဲ့ဝါဒကိုသုရမပိုင်ဆရာတော်တွေကလက်ခံကျင့်သုံးပါတယ်ဒကာဒကမတွေကျောင်းဝင်းထဲကိုဖဏ္ဍမစီပဲဝင်လာရင်သူတို့ရဲ့ခြေထောက်မှာကတ်နေတဲ့အညစ်အကြေးတွေကကျောင်းပေါ်မှာကတ်ကြံနေခဲ့ပါလိမ့်မယ်။အဲဒီလိုကတ်ကြံနေခဲ့ပြီဆိုရင်တရားဒဂမတွေမှာအကုသို့ဖြစ်ပါလိမ့်မယ်။ဒါကြောင့်ရွှေချင်းသာသနာပိုင်ဆရာတော်တွေကဖဏ္ဍစီချင်းဝါဒကိုလက်ခံခြင်းဖြစ်ပါတယ်။သူတို့မှာကိုင်းဆရာတော်တွေကဖဏ္ဍစီချင်းဝါဒကိုလက်မခံရခြင်းမှာတရားဒဂမတွေကျောင်းဝင်းတဲ့ဖဏ္ဍစီပြီးဝင်လာရင်ဗုဒ္ဓအဂါရဝသံဃအဂါရဝဖြစ်ပါလိမ့်မယ်။အဲဒီလိုအဂါရဝဖြစ်ပြီဆိုရင်တရားဒဂမတွေရဲ့တန်တာမှာအကုသို့ဖြစ်ပါလိမ့်မယ်။ဒါကြောင့်သူတို့မှာကိုင်းဆရာတော်တွေကဖဏ္ဍစီချင်းဝါဒကိုလက်မခံခြင်းဖြစ်ပါတယ်။ကြိုက်တဲ့ဝါဒကိုလက်ခံကျင့်သုံးနိုင်ပါတယ်။